cenderung mak kau apa, semai kalah kau bayar, dapat orang jaya. Hả? Cái gì chay là lượng xong rồi. Hero mình đang khi mà rồi cho nó rồi live năm mươi phần đăng kia mà nó activist live này cho nó tao mà gặp vào rồi tập hai mà nó tập hai nó cho nó được cái lâu chân là film mấy cái mà nó film mấy cái tiêu bộ nó đi film mấy cái bộ wow sát tiền này bị sát tiền nó cho nó bộ mình lấy bên này thì mình anh đang mua phim đó cho nó activist bộ bây giờ tao bộ bây giờ tao activist phim đấy đã bao nhiêu lần cho nó mất đàn đi du rồi ai đó nó portrait series đấy ai đó mà nó yang umar le lawzi aja hai law law yang lain kong jono law ni apa no tolong ini pada video dah macam nak banyak belum mana ni lumia robin le trauma le cila apa oh ide cengah sakong om ayah robin cengun pam le sura kisah pila sura di trauma dia ni lumia puar lo lo kengen ay lo yang le ni awang amian doa ma pemain sura cima hece ma kuzi alun ya jono ligi kau kor apa sura jono ligi kau cut doa ligi kau ma jono telat doa ni pade. Jono zari ma, lana kain dolar ni, cijap sini. Aje ma movie es kani bai, jono tayin di doa bi, tay boi di mazum a cijap sini. Sora bi dora jono borai le, nyai si eh, dora ma. Sora di ni thai jom lu jono a, jono di tau jono piang ke, wano. Piang lo, bau tu le sora lana kain la, kamera kain la, lu piora cima. Jono kamera we kain hubai, soi kira season si eh. Pablo le sora di tamai piang memat tan ni a, piang ke bolu le. Cuma kebayi ni sih lain, bapa mahu dia sepiau le tapi pun bini ni lima, bapa mahu dia diluai nenek le ya, lalu muda atap bini jaya sura hau, cuma macam tempat macam ni, tahu kebayi ati pun luar sura, tu yang ni cuma sahido kamera kain buat, macam agak mohon dan ne cempi lalu buat tu aku, kamera kain buat sompi lagi, cuma yebo ni ne lom lom ni macam tempat ni lalu dapo, tapi ni dah thay nato ada lara kalau yebo lupa, cuma tua lara, sih mah, ini kan ni sahido kian ni mana lagi, tenye cow cara di cuma tau show kian ni mana ni kebar. WordPress gua di kah cina piang pi dah ro, mana piang pi tu sistem siapa, tapi me jadi thay pun di gua cina ga ti siari si mata inha ro terus dia ni biro piang pi tu gua tighton ya bano, deadline le saya lau be luar eh, aje cima piang lain bano, piang lain piang ni kah jalu sih, bahasa cuma kerja sih leme di piruan teh luar itu agak dolar itu agak bano, so arah ni cuma piang pi tu apa. Suara ni kisah ro, belukan zal esro. Di kalau ni apa-apa jima, congkai ada. Mingguan ni upian mianya biro, eri rong aja doa ye boleh udria langsung mudi pirau no, ceno ye mesui de, ceno ye boleh aja doa ye hau, ceno upian biro, upian mian lare, terus upian mitan lare, pidoro di hero bongo, hau mianeh ti cuaca po, tuh ya le, pobi cisura bono, seitema, kalau le suro di poy pidoro mada le, ceno ru ye boleh, kau mone mian deh asa. Lau bilu ya me. Di Jawa ni le, pape pape, temuan ni biro, cina me. Mahalu sih no, terus itu pirahai laga me. Di ka, adi di pung jaya ni cina dah, jangan sekarang si tak. Tu, jenar ruah wine biru apa ni? Cuma mana wine biru ni ruah teruri kat leh demah pay mini. Jenar ruah di pagar lep jadi di pagar lep jadi. Kalau wine biru ni apa? No, biru ni cuma di jumpa sekarang si si je niaga. Kini di depan ni lor lana jita dia wine biru jauh. No, bablu biru leh ruah di pagar leh macam orang sini. Orang sini ruah jenar ruah cuma umpu dua teruri luar biru ni tua pu dua biru ni luar apa? No, seusah tulu ya bu dua go teruah lana jie pagar leh. So, ini pada lantai je, tema mata lama kan semua orang jazuan ni, ya boleh cari ucap, ya boleh sekolah ni alat cari macam jawar, jawar oh, ini tema macam jono body, death body, teku macam jono piang ya, jono terlalu heboh macam jono piang ya, jono tu tayseka ni biro, ya biro jono tu
ချက်ချင်းပြန်ဆောက်လာကြတာပေါ့ဘာလို့ဆိုတော့ကျွန်တော်တို့ကြာဆုံးနေများပါတော့ကျွန်တော်တို့ရဲဘော်တွေက professional မှာမဟုတ်တာ professional လည်းမဟုတ်ဘူးကျွန်တော်တို့ကဒီအဲတေချင်းတယောက်တော့ကြီးကြီးမားမားလည်းမကြုံဘူးကြအောင်ဆိုတော့ကျွန်တော်ရဲဘော်တွေလည်းဘာဖြစ်စိတ်ပင်ပန်လူပင်ပန်ဖြစ်ကြတာပေါ့အဲကျွန်တော်တို့ပြန်ဆုပ်ဖို့ဆုံးဖြတ်ပြီးတော့ပြန်ဆုပ်လာတဲ့အချိန်မှာကျွန်တော်တို့အချိန်မရှိတော့ဘူးစစ်ကောင်စီကပြန်ပြီးတော့ကျွန်တော်တို့ပြန်လုံဖို့ကြိုးစားရအတွက်ကျွန်တော်တို့ကအဲဘော်ဒီကိုလည်းအဲတလောင်းပဲပြန်ရခဲ့တယ်ချန်နယ်ဘော်ဒီကိုကျွန်တော်တို့တည်ဖို့တောင်းအချိန်မရှိတော့ဘူးပေါ့နော်ဟုတ်အဲ့ဒီအချိန်မှာရိုက်ထားတဲ့ဓာတ်ပုံဖြစ်ပါတယ်ဒီပေါ့ကြိုက်လာလို့ဆောက်ပါပုံမှန်ဖြစ်တော့ကျွန်တော်တို့ဓာတ်ပုံရိုက်လို့ရှင်အများတန်းသတိရှိတယ်ပေါ့နော်သတိကြီးကြီးထားပြီးတော့ပုံရိုက်လို့ရှိတယ်ဘာလို့လဲဆိုတော့အရေးကြီးတဲ့သမိုင်းမှတ်တမ်းတွေကိုမျက်စိရှိမှမြင်နေရတယ်ဆိုတော့ဒါတွေကိုကျွန်တော်အလွတ်ခံလို့မရအောင်တောက်လျှောက်အများတန်းသတိကြီးနဲ့ပုံတွေရိုက်နေဒါပေမဲ့အဲ့ဒီအချိန်တော့ကတော့ဒီဖြစ်စဉ်ကိုကြုံရတဲ့အချိန်မှာ7မိနစ်လောက်ကျွန်တော်ဟိုမောသွားပြီးတော့အာမရှိတော့တယ်လို့ဖြစ်သွားပါတော့ဗာလို့လဲဆိုတော့ဒါတွေကိုမြင်လိုက်ရတော့မြင်လိုက်ရပြီးတော့အဲခလုတ်ကိုနှိပ်ဖို့တောင်အင်မတန်ဟိုလက်ညိုကအင်မတန်လေးပင့်နေတဲ့အနေထားဖြစ်သွားပါဘောကျွန်တော်ကင်မရာဟိုကင်ဖို့အတွက်လည်းအင်မတန်လေးပင့်သွားပါဘောနော်အဓိကတော့ဒီလိုအဖြစ်ဆိုးမျိုးကဒါမကြုံဘူးတာဖြစ်တဲ့အတွက်လည်းပါတယ်ဆိုတော့ပြီးတော့တငယ်ချင်းတွေမိတ်ဆွေတွေရဲဘော်ရဲဖက်တွေကိုရှိမှကြောက်ဝါးကြီးလည်းပါတယ်ဘောနော်ဆိုတော့အဲ့ဒီအချိန်မှာတော့အင်မတန်မောဟိုက်ပြီးတော့ဘာလို့လို့လောက်အောင်မသိတဲ့အချိန်တစ်ခုဖြစ်သွားပါဘောနော်7မိနစ်လောက်ဖြစ်သွားပါဘောပြီးတော့မှသတိပြန်ကပ်ပြီးတော့အဲ့ဒီအလောင်းပြန်ထမ်းပြီးကျွန်တော်ပြန်ဆုတ်လာတဲ့အချိန်မှာကျွန်တော်တို့တစ်ခါပြန်ပြီးသတိကိုပြန်စူးစမ်းမွေးမြူပြီးတော့နောက်ဆုံးကြတော့မှရဲဘော်တွေအကုန်လုံးဆုတ်ပြီးဆိုတော့နောက်ဆုံးအချိန်မှာတယောက်မကျန်ကျွန်တော်တို့စောင့်ပြီးတော့အသက်ရှင်တဲ့ရဲဘော်အကုန်လုံးစောင့်ပြန်ဆုတ်လာပြန်ဆုတ်လာတဲ့အချိန်မှာအဲ့ဒီအချိန်ကြတော့မှပြန်ပြီးတော့တစ်ခါပြန်ပြီးအသိစိတ်ပြန်ဝင်လာပြီးတော့တေချာပြန်အလုံးလုံးနိုင်မမရဆိုရင်ကျွန်တော်ရဲ့ရှေ့3ယောက်မြောက်မှာအဲမိုင်းနေမီ6ယောက်ပြတ်ပြီးတော့မြောက်တက်သွားရဲပေါ့ဗောနော်သူရဲ့6ယောက်ပြတ်သွားတဲ့ပုံကျွန်တော်ရိုက်ထားတဲ့ဟာရှိတယ်ဟိုက်ပုံနေရှိမယ်ပေါ့ပြီးတော့အချမ်းဖက်စစ်ကောင်စီကကျွန်တော်တို့ရဲ့ပြစ်ခတ်မှုကြောင့်ကျသွားတယ်ချမ်းဖက်စစ်ကောင်စီဖွဲ့ဝင်ကောင်အဲ့ဒီကောင် PDF ရဲပေါ့တရားကြည့်နေရဲ့ပုံဒါဆိုလို့ရှိရင်ကျွန်တော်မမရရှိရပေါ့ဟိုကျွန်တော်ရှေ့မှာဆေးအဖွဲ့ကဖြတ်ပြေးသွားတယ်အဲ့ဒီဆေးဖွဲဖြတ်ပြေးပြီးတော့ second ဘိုင်းအတွင်းမှာပဲအဲ့ဒီအောင်လက်နဲ့ကြီးချရဲကျွန်တော်နဲ့ဆယ်ပြေးပဲချရဲကျွန်တော်ဘာမှမဖြစ်သွားဘူးကံကောင်းတယ်ဆိုတော့ဒါပေမဲ့ကျန်တဲ့ဘေးမှာရှိတဲ့လူတွေထိကြရဲချရဲလူတွေကြရပါရပေါ့နော်အဲ့ဒီပုံဆိုလို့ရှိရင်လည်းအဲရင်ထဲမှာအခုရှိသေးရပါပေါ့နော်အဲတကယ်တမ်းမမရဓာတ်ပုံတွေကိုပြန်ပြီးမြင်အောင်ကြည့်လို့ရှိရင်တော့တကယ်တမ်းရင်ထဲမှာရှိတာတော့ဖဲခုံတိုက်ပွဲမှာမျိုးတွေဆိုင်းပြီးပြောင်းမှုခင်းဘေးမှာရဲဘော်တွေကမနဲ့ဆော်ကြီးရှေ့တန်းသွားဖို့အတွက်လူငယ်လေးတွေ18နှစ်19နှစ်လေးတွေပြန်ဆင်းနေကြရရှိတဲ့တော့ဘူးအတွက်ချမ်းချမ်းစည်းစည်းနဲ့ချမ်းဖို့လည်းအချိန်မရှိဘူးစားနေရခါလေးထည့်ပြီးတော့တိုက်ပွဲကိုသွားဖို့အတွက်မြူတွေထဲမှာအဲ့ဒီပုံကတော့ရင်ထဲမှာကျွန်တော်ရင်ထဲမှာအရှိဆုံးပါပဲသူတို့ကားပေါ်နေဆင်းနေတာမှန်ပုံလေးပဲဒါပေမဲ့အခုချိန်ကြီးကျွန်တော်အဲ့ဒီဟာကိုသတိရရနေပါဘောနော်အဲ့ဒီကာလလေးကျွန်တော်က professional photojournalist မဟုတ်တော့photojournalist ရဲ့အပိုင်းတွေတော့ကျွန်တော်တော့မသိဘူးပေါ့နော်ကျွန်တော်လည်းကျွန်တော်အဆင်ပြေလို့ရရတာဆိုဒါပေမဲ့ရှေ့တန်းမှာရဲဘော်တွေနဲ့အတူသွားတဲ့ဓာတ်ပုံတမားတယောက်နဲ့ပတ်သက်လို့ကတော့အရေးအကြီးတကအကြီးဆုံးကတော့ရှေ့တန်းမှာဓာတ်ပုံရိုက်ဖို့ဆိုရှင်အတွေ့အကြုံအရှိဆုံးရဲဘော်နောက်ကိုလိုက်မှရမယ်ကျွန်တော်တို့ကရှေ့တန်းသွားတယ်ဆိုတဲ့ကိစ္စကသွားတာတခုတည်းမရောက်သွားတာ30ခိုင်တော့မှအရေးကြီးတယ်ဆုတ်လန်း80ခိုင်တော့အရေးကြီးတယ်ဆိုတော့ဆုတ်လန်းကိုကျွန်တော်တို့ကလေကြီးလောက်ရတယ်ဘဲနေဆုတ်မလဲဆိုအကုန်စဉ်းစားထားရတယ်ရှေ့ဥကြီးတက်လို့မရဘူးအနောက်မှာနောက်ချန်အင်အားတွေနဲ့ဘယ်လိုချိတ်ဆက်မလဲနောက်ကိုဘယ်လိုဆော့ရမလဲအဲ့လိုစဉ်းစားရတယ်အဲ့လိုမှမဟုတ်ရင်ကျွန်တော်တို့ကခါဖြတ်ပြီးအဝိုင်းခံရတာတို့အဲဝိုင်းပစ်ခံရတာတို့ပြဿနာအများကြီးရှိခဲ့ဗျာဆိုတော့အဲ့ဒီကိစ္စကိုဖြေရှင်းဖို့အတွက်အတွေ့အကြုံရှိတဲ့ရဲဘော်နာကိုကတ်ပြီးလိုက်ရတဲ့ကိစ္စကတော့အမှန်ဆုံးပဲပေါ့နော်
ကျွန်တော်ကတော့ပူဆိုးတာဟိုအရှိထိသွားတာဖြစ်တဲ့အတွက်ကျွန်တော်ကတော့ပူဆိုးတာပေါ့အဲခြေတန်လုံးလုံးနဲ့သွားတာရှိတယ်ကျွန်တော်ကကင်မရာရိုက်တဲ့ဒီ click အတန်အောင်ခွေးတွေကကြားနိုင်လောက်တဲ့ဒီကိုကျွန်တော်ကတ်ခဲ့ဖူးတဲ့အချိန်လည်းရှိရပါတော့ဆိုတော့အဲ့ဒီအချိန်တွေမှာတော့အင်တန်အောင်သတိကြီးစွာထားရတာပေါ့နော်ပြီးတော့ mind နဲ့သတိထားရတယ်ပြီးသွားလို့ရှိရင်ဘယ်တော့မှအကောက်ွယ်မရှိပဲရှောက်မသွားရဘူးပုံရှိုးွယ်ရှိုးပေါ့နော်အလိုနေရတယ်အခုကျွန်တော်တို့ line မှာမြင်ရတယ် design protein ရှောက်သွားပြီး GoPro နဲ့သိရမလားရိုက်ထားပြီးတော့လက်နက်တွေကင်တော့ဒုံဒုံနန်းနန်းနဲ့អော်ဆဲပြီးတော့အဲ့ဒါတွေ imminent အနေကြီးရဲ့ကိစ္စရဲ့အဲ့ဒါတွေကကျွန်တော်တို့ဖက်မှာလုတ်တဲ့လူတအားနည်းတယ်တကယ်တမ်းအဲ့လိုတွားလုတ်လို့တော့ချက်ချင်းသိသွားမှာ sniper နဲ့ပြစ်ခံရပြီးတော့သိရမလားအဲ့ဒါတွေကရဲဘော်တွေလိုရဲ့ရဲဘော်တွေရဲ့စီမံစီကံသားနဲ့အဲ့ဒါတွေ like ကို line နာရတယ်ဟုတ်မဟုတ်ရင်သိရမလားကျွန်တော်တို့ကလူငယ်တဲ့တာဝန်ရခြေတက်ကိုခြေနေပြီနောက်လိုက်တဲ့တာဝန်ရအင်တန်ခြေပြွန်နေနောက်လိုက်တဲ့အရန်ကောင်းတယ်အတို့ပေမဲ့ဥဆောင်တဲ့လူတွေခေါင်းဆောင်တွေကပြုပြင်မှုတွေလိုတယ်ပြတ်သားတဲ့တိကျတဲ့ခေါင်းဆောင်မှုတွေကိုပေးနိုင်မှုလိုတယ်အဲရှေ့ရနေပြီးတော့ပေါက်ကြမလုပ်ဖို့လည်းလိုတယ်ပေါ့နော်အလွယ်သုံးစားမှုတွေကအစပေါ့နော်ဒါတွေအကုန်လုံးရှောင်ဖယ်ဖို့လိုတယ်အဲ့လိုမျိုးစနေကြလုံနိုင်ကြိုင်နိုင်ပြီးတော့ချိတ်ဆက်မှုအားကောင်းကောင်းနဲ့အားလုံးနဲ့အဆင်ပြေအောင်ကောင်းမွန်တဲ့ leadership တစ်ခုပေးနိုင်တယ်ဆိုရင်တော့ကျောက်တော်လည်းရမြန်မြန်ဆန်အောင်မယ်မြန်မြန်ဆန်အကြဆုံးနည်းနည်းနည်းမြန်မြန်ဆန်ပန်းနိုင်ရောက်မယ်ပေါ့နော်အဲ့လိုမှမပေးနိုင်တော့ဒီတိုင်းနေလည်းအောင်မှာပဲဒါပေမဲ့တရွတ်တိုက်အောင်မှာပေါ့ကျွန်တော်တို့အဓိကတော့ကျွန်တော်တို့အဲတိုင်းပြည်ဟာအထီးကျန်စွာလက်နက်ကင်တော်လိုင်းကိုဆင်နွှဲနေတာပေါ့နော်ကျွန်တော်တို့ကတည်တည်တခြားပဲပဲနိုင်ငံရဲ့အခုညီမလည်းမပါပဲနဲ့ကိုယ့်ဟာကိုယ်ကိုထူကိုထပေါ့နော်။တုံညာကနေစပြီးတော့ကိုယ့်တဲကိုကိုထိုးကိုယ့်တနက်ကိုဆင်ကိုပတ်စံနဲ့ကိုကော့ကိုချမ်းနေအိမ်နေရောင်းပြီးတော့တော်လိုင်းတဲကိုပြစ်ဝင်လာတဲ့လူလည်းအများကြီးရှိရပေါ့နော်။ဘာမှမရှိဘဲနဲ့တော်လိုင်းကိုလာလုံနေလူတွေရှိတယ်အသက်ပေးသွားတဲ့လူတွေရှိတယ်ပျက်စီးသွားတဲ့ဘဝတွေအိမ်မက်တွေအများကြီးရှိတယ်။ဒီနေသားကနေကျွန်တော်တို့ကစူးစမ်းနေကြတာနိုင်ငံတကာသာကျွန်တော်တို့အဲကုညီမှုတစ်ခုခုပေးမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီထက်အများကြီးပို့ပြီးတော့အဲမြန်မြန်ဆန်ဆန်နဲ့ပျော်ရွှင်စွာအကောင်းကောင်းနဲ့ကျွန်တော်တို့ကတော်လိုင်းကိုဆင်နွှဲနိုင်မှာဖြစ်တယ်ပေါ့နော်အဲအချဆုံးလဲနင်းနေနေပေါ့နော်ဆိုတော့အဲ့ဒီဟာကိုကျွန်တော်တို့သွားဖို့လိုတာပေါ့မနက်ပြောရင်လို့ရှိရင်တော့ဒီကာလအိမ်မှာဘာလို့လို့လောက်အောင်မှမသိဘူးဖြစ်နေတာပေါ့နော်ကျွန်တော်ရဲ့တကယ်လှုပ်ချင်တဲ့အိမ်မက်တွေကလည်းအကောင့်နဲ့ဖော်ခွင့်ရမရှိဘူးဖြစ်နေမရှိဘူးဖြစ်နေတော့ဘလို့လောမှန်းမသိဘူးဖြစ်နေရပဲပြောရမှာပေါ့နော်ဒါပေမဲ့တော်လိုင်းကိုတော့အဆုံးထိဆက်ပြီးတော့ပါသွားမယ်အဲပြီးတော့ကျွန်တော်ကင်မရာကိုကင်ပြီးတော့လည်းကျွန်တော်ကဒီတော်လိုင်းမှာမှတ်တမ်းမဲ့ရာဘိုင်းတွေအဲဒီသမိုင်းမျက်မြင်သမိုင်းတွေကိုဓာတ်ပုံနဲ့မှတ်တမ်းတင်ဖို့ကိစ္စတွေဒါတွေတော့ကျွန်တော်တော့ဘယ်နေရာမှာပဲရောက်နေကျွန်တော်ဒါတွေကိုဆက်လုပ်နေမှာပဲတော်လိုင်းလည်းဆက်ပါနေမှာပဲဒါပေမဲ့ကျွန်တော်ရဲ့ကိုပိုင်းအနာဂတ်နဲ့ပတ်သက်ပြီးတော့ကျွန်တော်မသိဘူးဖြစ်နေတယ်